ဒီနေ့တော့ထိုးရလဲလွယ်တဲ့ဒီအေးလေးထိုးပြမှာဖြစ်ပါတယ်အဲ့တော့ဒီအေးလေးအတွက်လိုတဲ့ခြည်ရဲ့အဆိုင်ရဲ့ပါနော်အတော့စပြီးတော့ထိုးမယ်ဆိုလို့ရှိရင် slip knot လို့ခေါ်တဲ့အထောင်းလေးလောက်လိုက်မှာဖြစ်ပါတယ်ပြီးရင်တော့ဖွံ့မီလေးနှစ်စနက်ငါးခုထိုးလာပေးပါနော်ဖွံ့မီလေး25ကိုပြီးသွားရင်ရှေ့ကဖွံ့မီလေး2ခုကိုကျော်လိုက်ပါကျော်ပြီးတော့3ခုမြောက်မှာတိုင်ရှည်3နိုင်ထိုးပါမယ်3ခုမြောက်အပေါက်မှာအဲ့ဒီပေါက်ထဲမှာပဲတိုင်ရှည်3နိုင်ထိုးမှာဖြစ်ပါတယ်တိုင်ရှည်လေးသုံးလိုက်ထိုးပြီးရင်တော့ကျန်တဲ့အပေါက်တွေမှာတိုင်ရှည်တစ်တိုင်စီစုံတဲ့အထိထိုးလာခဲ့ပြီပါနော်နောက်ဆုံးအပေါက်လေးရောက်လာတဲ့အခါကျလို့ရှိရင်ဒီနောက်ဆုံးအပေါက်ထဲမှာတိုင်ရှည်6တိုင်ထိုးမှဖြစ်ပါတယ်ဒီတပေါက်ထဲမှာပဲတိုင်ရှိ6တိုင်ထိုးมาဖြစ်ပါတယတိုင်ရှည်6တိုင်ပြီးွားရင်ကျန်တဲ့အပေါက်တွေထဲမှာတော့တိုင်ရှည်တတိုင်စီပြည့်ရထိထိုးရမယ်နော်တိုင်ရှည်တိုင်စီဒီဆုံးတဲ့အပေါက်လေးထိထိုးခဲ့ပြီမယ်အဲ့တော့ဆုံးတဲ့အပေါက်နာရောက်ခံနေကြရင်ဒီအပေါက်ထဲမှာပဲတိုင်ရှည်3တိုင်ထိုးမယ်နော်တိုင်ရှိ3နိုင်ထိုးမှဖြစ်ပါတယ်အခုတိုင်ရှိ3နိုင်ထိုးရတဲ့အပေါက်ကပထမဆုံးတိုင်ရှိ3နိုင်ထိုးတဲ့အပေါက်လည်းဖြစ်ပါတယ်3နိုင်ထိုးပြီးရင်တော့ရှက်ကော်လေးနဲ့ဆက်လိုက်မှဖြစ်ပါတယ်ရှက်ကော်လေးနဲ့ဆက်ပြီးရင်ပထမတရိုးအတွက်စမယ်ပေါ့နော်ပထမတရိုးအတွက်ဆိုလို့ရှိရင်ချင်းလေး2ခုရင်ထိုးလိုက်ပါမယ်ဖွံ့မီလေး2ခုထိုးပြီးရင်ဒီဘေးပတ်ချက်လည်းမှရှိတဲ့အပေါက်တိုင်းကိုတိုင်ရှည်လေးတွေပဲထိုးရမယ်နော်တိုင်ရှည်လေးတွေကိုဒီဘက်အဆုံးထိထိုးလာခဲ့ပြီမယ်နော်အဲ့တော့ဒီတစ်ပတ်လေးလုံးပြည့်အောင်ဆုံးတဲ့အထိထိုးလာခဲ့မယ်နော်ဆုံးပြီဆိုရင်တော့စနာလိုပဲရှက်ကော်လေးနဲ့ပိတ်မှဖြစ်ပါတယ်ရှက်ကော်လေးနဲ့ပိတ်မယ်နော်ပိတ်ပြီးွားလို့ရှိရင်နောက်ထပ်တရိုးအတွက်ချိန်နှစ်ခုထပ်ထုံမှဖြစ်ပါတယ်ဖွံ့မီလေးနှစ်ခုထပ်ထုံမယ်ထိုးပြီးရင်စနာတစ်ခေါက်တောင်းအောင်လို့ပဲဒီဘေးပတ်ချက်လေးမှရှိရအပေါက်တိုင်းကိုတိုင်ရှည်လေးတွေနဲ့ဆက်မယ်ပေါ့နော်တိုင်ရှည်လေးတွေနဲ့ဆက်ထိုးသွားမှဖြစ်ပါတယ်အဲ့လိုမျိုးပဲဆက်တရိုးတီအောင်ထိုးခဲ့ပြီပါဆက်တရိုးပြင်ပြန်တွေးကြပါမယ်ဆက်တရိုးပြီးသွားတဲ့အခါကျလို့ရှိရင်เนาะခြေလေးကိုအစားတက်မှဖြစ်ပါတယ်အဲ့တော့စနာလိုပဲရှက်ကော်လေးနဲ့ပိတ်လိုက်ပါပိတ်ပြီးရင်ဖွံ့မီလေးတစ်ခုထိုးလိုက်ပါထိုးပြီးရင်တော့ခြေကိုဖြတ်လို့ရပါပြီဖြတ်တဲ့အခါမှာလည်းကိုယ်အဆင်ပြေတယ်လို့ဖြတ်လို့ရပါတယ်ဖြတ်ပြီးတော့ဆွဲထုတ်လိုက်ရင်ရပါပြီဒါဆိုရင်အောက်ကခံတဲ့လေးတောက်ကြကြလေးရပါပြီပေါ့နော်ဒါလေးပြီးသွားတော့အဝိုင်းလေးထိုးဖို့အတွက်မက်ဂျစ်ရင်လေးလောက်လိုက်တယ်နော်မက်ဂျစ်ရင်လေးလောက်ပြီးလို့ရှင်
chain naku long ma phit par de chain naku bi wa lo shin no di magic ring le the ma tai shi 73 nai thu ma phit par de တိုင်ရှိ73နိုင်ပြီးွားလို့ရှင်ရေကျိုးလေးဆွဲလိုက်ပါဆွဲပြီးလို့ရှင်ဆွနာလို့ပဲ ပြီးသွားတဲ့ခါကျရင်ရှက်ကော်လေးနဲ့ပိတ်လိုက်ပါပါရှက်ကော်လေးနဲ့ပိတ်ပြီးရင်တော့နောက်ထပ်တရောင်းအတွက်ချင်းနှစ်ခုထိုးမှဖြစ်ပါတယ်ချင်းနှစ်ခုထိုးပြီးလို့ရှိရင်ပထမဆုံးကက်လျက်အပေါက်မှာကတိုင်ရှိနှစ်ခုထိုးမယ်တိုင်ရှိနှစ်ခုထိုးမယ်ပြီးရင်ဘေးတစ်ပေါက်မှာတော့တိုင်ရှိတစ်ခုပဲထိုးမယ် ပြီးရင်တခြားဘေးတစ်ဖက်မှာတိုင်ရှိနှစ်ခုထပ်ထုံးမယ်အဲ့ဒီအနေတိုင်းနဲ့ပဲနှစ်ခါထုံးမယ်တစ်ခါထုံးမယ်တိုင်ရှိနှစ်ခါထုံးမယ်တိုင်ရှိတစ်ခါထုံးမယ်အဲ့လိုမျိုးဒီဆက်ဝိုင်းလေးပြီးရည်ဒီ repeat ထိုးလာခဲ့ပြီပါနော် ပြီးသွားလို့ရှိရင်တော့ရှက်ကော်လေးနဲ့ဆက်လို့ရပါပြီ ဆက်ပြီးရင် round 4 အတွက်ဆိုရင်ချင်းလေးနှစ်ခုထိုးပါမယ်ထိုးပြီးရင်ကက်လျက်အပေါက်မှာတပေါက်ထဲမှာပဲတိုင်ရှိ 4 ခုထိုးပါဖြစ်ပါတယ်တပေါက်ထဲမှာပဲတိုင်ရှိ 4 ခုထိုးပါမယ်ပြီးရင်တော့သူ့ကက်လျက်အပေါက်ကိုကျော်လိုက်ပါကျော်ပြီးတော့ 3 ပေါက်မြောက်မှာမှာ တိုင်ရှိ 4 ခုထပ်ထိုးပါမယ်ထိုးပြီးရင်တစ်ပေါက်ကျော်ပါမယ်တစ်ပေါက်ကျော်ပြီးရင်ကလျက်အပေါက်မှာကလျက်အပေါက်တစ်ပေါက်ကိုကျော်ပြီးရင်ဘေးအပေါက်မှာတိုင်ရှိ 4 ခုထိုးပါနော်အဲ့တော့တိုင်ရှိ4ခုထိုးမယ်တစ်ပေါက်ကျော်မယ်တိုင်ရှိ4ခုထိုးမယ်တစ်ပေါက်ကျော်မယ်အဲ့ဒီနေ့အတိုင်းနဲ့ပဲဆက်ဝိုင်းတစ်ဝိုင်းပြည့်တဲ့အထိထိုးလာခဲ့ပြီပါ ဝိုင်းဆောင်ွားရင်တော့ရှက်ကော်လေးနဲ့ပဲဆက်ပြီးတော့ပိတ်လိုက်ပါမယ်ပြီးရင်နောက်ထပ်တရောင်းအတွက်ချင်းနှစ်ခုတက်ပါတက်ပြီးလို့ရှိရင်ဒီချားမှရှိတဲ့အပေါက်လေးတွေအပေါက်လေးတွေတိုင်းကိုတိုင်ရှိ၄ခုစီထိုးရမှာဖြစ်ပါတယ် ဒီအပေါက်လေးတွေထဲမှာတိုင်ရှိ 4 ပြီးတော့ရင်တော့ရှက်ကော်လေးနဲ့ပိတ်လိုက်ပါပြီးရင်ဖွံ့မီလေးတစ်ချောင်းထိုးပြီးတော့ကြိုးနည်းနည်းရှိရှိလေးဖြတ်လိုက်မယ်ပေါ့နော်ပြီးတော့ရင်ဆွနတ်ကထိုးထားတဲ့လေးတောက်တကြအိတ်လေးနဲ့ပြန်ပြီးတော့တွဲချုံမှာဖြစ်ပါတယ်
ချက်ဖို့အတွက်ဆိုရင်တော့ဒီနီးတယ်လေးလို့ရတယ်ပေါ့နော်ပြီးရင်ဒီပုံစံတိုင်းလေးချုပ်လိုက်မယ်နော်ချုပ်ပြီးသွားပြီဆိုလို့ရှိရင်အရှိမရှိတဲ့အလှပတ်လေးကိုပဲအရာတရာနဲ့အနားကွက်လိုက်မယ်နော်ကိုဖို့အတွက်ဆိုလို့ရှိရင်ချင်းလေးနှစ်ခုအရင်တက်ပါမယ်ချင်းလေးနှစ်ခုတက်မယ်ချင်းနှစ်ခုတက်ပြီးတာနဲ့အဲ့ဒီအပေါက်တွေတိုင်းကိုတိုင်ရှိ3နိုင်ပြီးထိုးလို့ရပါပြီတိုင်ရှိ3နိုင်ထိုးပါမယ်အဲ့တော့ဒီကြာအပေါက်လေးတိုင်းကိုတိုင်ရှည်3နိုင်ထိုးပြီးတော့အနားကွက်လိုက်ပါမယ်အဲ့တော့ဒီဘက်တော့ဆွန်ရောက်တဲ့ထီထိုးလာခဲ့ပြီပါနော်ပြီးသွားရင်တော့ဖုန်မီလေးတစ်ခုထိုးပြီးကြိုးလေးကိုဖြတ်လိုက်ရုံပါပဲပြီးတော့ရင်ကြိုးအတွက်ပေါ့နော်ကြိုးအတွက်ဖွံ့မီလေးထုံးမယ်ပေါ့နော်ဖွံ့မီလေး135ခုထိုးလိုက်မယ်နော်ပြီးတော့ရင်တော့ဒီအဲ့လေးမှာကပ်ပြီးတော့ချုပ်လိုက်ပါမယ်ချုပ်ပြီးတော့ရင်တော့အရန်ကိုလာတဲ့အိတ်လေးကိုရရှိတော့မှာပဲဖြစ်ပါတယ်